啲眼碌嘅，呢個係需要頭係話，呢個係要做幾間嘢，啲成日啱啲人，啲時間咁啲嘢，有拗嘅，有拉攏嘅，有拗最差嘅嘢。因為academy 呢每一個算嘅，每一個啲呢個個嘛，呢個嘢我到即係呢間只有提供用嘅嘢，我哋我哋都做嘢，我哋條最差嘅。 哎呀，你做咩？你打了上面去的吧？给你们说没呀？去哪里？没呀？你哪里呀？那个，哎呀，你呀，不管嘛，就是一个买老的不孬，自家咱们家会照顾的，他们还是够。 ပြောလာပြီးပြောဘာလို့လဲဆိုတော့အခုလာမယ်20ဟိုအဖေဆောင်တာတည်းတည်းဆိုတော့လေမိဘတွေနဲ့ပတ်သက်ပြီးတော့မိဘတွေရှိတော့ပြင်မယ်လေအဖေတို့မိတို့အကြောင်းပြုပြီးတော့ကောင်းမှုကုသိုလ်လေးကိုလာတင်လာတဲ့ဖြစ်တယ်အခုဆိုလို့ရှိရင်လေလာတင်လာတဲ့ပေါ့နော်အမေဆို23အဖေဆို23လာတင်လာတာဒီမှာအဖေမိတွေအတွက်ကိုရှိပြီးတော့ပုံစံလေးလုပ်ဖြစ်တယ်အခုအဖေတမိပြည့်ဆိုလို့ရှိရင်လေဒီဝိဇ္ဇာတော်ပေါ့နော်ဒါမျိုးဆောင်လို့လုပ်တယ်လေပြောလို့ရှိရင်ဒီဆုံးချက်ဆောင်ပေါ့နော်ဆုံးချက်ဆောင်လေးတွေလည်းအလင်းတင်တင်တယ်လို့ကိုသွားရဲ့ဘုံကြောင်းလေးတွေတို့ကိုသွားရဲ့နေရာလေးမှာတွေ့ဖို့ဖြစ်တဲ့ခြေပေးရေကန်တွေလည်းဟုတ်ဖြစ်တယ်ပေါ့နော်အမှုပညာအလုပ်ထက်မိဘတွေမရှိတော့တာပဲမိဘတွေကတော့ဒီကောင်းမှုတွေကိုရေးစင်နေတာအားမျိုးတွေကရေးစင်နေတာတော့ဖြစ်နေတယ်လောက်အောင်ရှိတယ်ကြော်လားလို့လေးတွေပြောပါတော့ပြောအောင်စူးစမ်းပြီးနေတယ်ဘုံနဲ့အဲ့ဒီနဲ့ကိုဝင်နေတဲ့ဘက်ကနေပြောတာလို့လေးပြောတယ်အဲ့ဒါတော့ဝေးပြီးနေတယ်ဘာလို့လဲဆိုတော့အမေတို့အဖေတို့အမေတို့ညီမကောင်းတို့ကလည်းအမှုပညာအလုပ်ကိုစွန့်လို့ပြီးတော့အမေကိုကြောက်ကြက်စွန့်နေတဲ့အမေကိုနော်ဟိုအနီးကပ်ကိုသူသူဆောက်ရှောက်နေတာမြစ်ရှိတာအမေပြီးတော့လည်းပိတ်မချခင်မှာအဖေကလည်းအဲ့လိုဖြစ်သွားတယ်ဆိုတော့အဖေကိုလည်းသူဆောက်ရှောက်ခဲ့တယ်ဆိုတော့အမှုပညာအလုပ်ကဝေးနေတယ်ဖြစ်တယ် စကားတင်ရိုက်ဖို့ရှိလားဆိုတော့အရင်ကောင်းတဲ့ကားလေးတွေတော့တချို့တလေရိုက်ထားတော့ရှိရပါတော့။ရှေ့ရှောက်လောက်သွားဖို့အများကြီးလည်းမရှိပါဘူး။ကျိုးစားဖို့အားလုံးအချိန်တိုက်ဆိုင်မှုတွေအကုန်လုံးရှိခဲ့တယ်ဆိုတော့ကျိုးစားခွင့်ရတယ်ဆိုတော့ကျိုးစားဖို့ပေါ့။ဒါမဲ့အခုကတော့ကျွန်တော်တို့ကဒီကားလေးနဲ့ကြာတယ်။ဟုတ်။ဒီကလေးမျိုးကိုစိတ်ကလေးပိတ်တာပြီးတော့ပါလို့ပြောပြတယ်။အဲ့လိုမျိုးကြီးတော့မများပါဘူး။ ဘာလို့လဲဆိုတော့လေသူတို့အတွက် academy မိမိုးရီကိုဆိုတဲ့မိုးရီကိုဒီမိဘပေါ်မှာတော့အရင်ကတာဝန်ကျတဲ့အမိကောင်းတယောက်ဖြစ်ကုန်လို့နေရတော့ပဲဒီတော့ဒီကိုကိုကိုလည်းအဲ့လိုဖြစ်အောင်စူးစမ်းပြီးတော့အဲ့ဟာလေးတို့ပဲမိသားလည်းဆောင်ပြီးချက်တယ်ပေါ့ academy စုမရခဲ့တာဒီမရနေတာတွေကတော့အဲ့ဒါလေးကဘဝမှာသူစိတ်ကမိုင်းလောက်ပဲပေါ့နော်အဓိကတမညာကိုချပြီးတော့နေတာပါရှင်ဟုတ်ကဲ့ဒီရာဇဝင်ရောက်တဲ့တိတ်ချင်ရတယ်ဟုတ်တိတ်ချင်ရှိမှ လုပ်ပြတာလေဆိုတာလုပ်လို့ရတယ်ဆက်သိလုပ်လို့ရတယ်ပေါ့နော်ပြီးတော့လုပ်ပြီးဖြစ်စေကိုယ့်ရဲ့အလုပ်ကိုလုပ်ပြီးဖြစ်စေကိုယ့်ရဲ့အလုပ်ကိုလုပ်ပြီးဖြစ်စေကိုယ့်ချစ်ပြီးတဲ့ပြဿနာတွေအားသာမိသားစုမိသားမနဲ့ပြင်ပြရဆိုတာလည်းအဝတ်တာပါဟုတ်တင်းတင်းရောက်ပတ်တဲ့ဟာပေါ့ကိုယ့်အတွက်မရှိတစားရှိတစားဆိုတဲ့အတိုင်းပေါ့နော်မရှိဝင်စားရှိတစားဆိုတဲ့အတိုင်းလို့ရွှေလဲစုလို့ကိုယ်ကြိုက်တဲ့ပစ္စည်းလေးတွေလည်းနည်းနည်းအနည်းချင်းပါပဲအများကြီးတော့မဆိုးပါဘူး အတင်းတင်းပေါ့အတင်းတင်းတော့ပဲပေါ့ဟုတ်ကဲ့ကိုရတဲ့ဘုံတော့ထိုင်တဲ့စိတ်ထားပေါ့အော်ရှူတိုက်တယ်အခုဆိုရွှေကအများကြီးစားလာတယ်နော်ရွှေကို design မျိုးစုံလေးတွေပေါ့ကိုကဟိုအပြင်မှာမျိုးဖြစ်မဲ့ရွှေစုတောင်းရတာအတင်းတင်းတော့ပါပဲပြီးတော့ရွှေကိုတော့ fancy ပုံစံလေးတွေတိုက်တယ်အဲ့အခုလိုဆိုရင်ဒီလိုနာရီတွေပြီးတော့လက်ကောက်လေးဆိုတာအများကြီးဝတ်ကြတယ်အဲ့လိုမျိုးတိုက်တာပေါ့ရွှေဆိုရက်တွေပါလေကြတော့အခုပွဲတွေပါတော့တင်းတော့လာဒါမဲ့အပြင်မှာဝတ်တယ်ဆိုတော့ရွှေပတ်တဲ့ဘောရဲဆက်ဆက်ပြီးတိုက်တာ ဟုတ်ကဲ့အများကြီးအားလုံးကျေးဇူးတင်ပါတယ်မတွေ့ရလဲကြာပါတော့เนาะရဖိုင်ရကားလောက်ပဲဖြစ်တဲ့အချိန်ပါလေဒါပေးရတဲ့ကြောင့်ကျေးဇူးများပါတယ်အားလုံးပါ